ကဘာနေပြီးစောင်းကြုံများတင်းစသိန်းခါတိခတ်ပြတာယာနာပြောမစ်စီမရှာဖွေကြစို့လမ်းတွေမန်တွေဂုံတွေတင်းမလားအရာရာကိုအလျှော်ပေးသွားမလားမြေပုံမပါတဲ့တို့ရဲ့ဘဝရှာဖွေကြစို့လမ်းတွေလဲလမ်းလမ်းမဲ့အစုံများလွအောင်သွားကြစို့နော်လဲလမ်းလမ်းမဲ့မိတ်ဆွေသွားစို့နော်။ ဘာပေါ်မှာလူသားတို့ရဲ့နေပုံတိုင်းမုံနီးများတဲ့ပုံစံတွေကအမျိုးမျိုးပဲရှာဖွေကြစို့လမ်းတွေမမှန်ကန်ကန်သွားရင်တို့လမ်းမာတဲ့ရောက်ခဲတော့တန်းစင်တွေနဲ့ထိမ့်သိမ့်ရဲ့ရှာဖွေကြစို့လမ်းတွေလဲလမ်းလမ်းမဲ့အစုံများလွအောင်သွားကြစို့နော်လဲလမ်းလမ်းမဲ့ ไม่สิตั้วซุนอเลลันลันเมอสุญญาลุอองตั้วซุนอเลลันลันเมอฉีตั้วซุนอดูดะตวาเรกองจูอั่วทาวเซนมันกันล้นลาเรเกตินตุนตินพุทธะเย ကိုယ်တိုင်းသင်ယူဆောင်ကျိုးသောရှင်တော်မြတ်ဗုဒ္ဓရဲ့ပေါ်တော်မူရာမျက်စိမှရှာဖွေကြစို့လမ်းတွေအလေလမ်းလမ်းမဲ့အစုံများလွအောင်သွားကြစို့နော်အလေလမ်းလမ်းမဲ့မိတ်ဆွေသွားစို့နော်အလေလမ်းလမ်းမဲ့ ချီးသွားစုံတော့ရေစီမာဒီတာကူဇော်ကြရေစီမာဒီတာရဲ့